အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့မျှဝေပေးသွားမယ်နောက်ထပ် grammar လေးတစ်ခုကတော့ I'm dying to ပေါင်း verb ဆိုတဲ့ grammar လေးပဲဖြစ်ပါတယ်သူ့ရဲ့အဓိပ္ပာယ်ကတော့ငါတစ်ခုခုပေါ့နော်အရန်ကိုအဲ့လိုလှုပ်ချင်တယ်ဆိုတဲ့အခါမျိုးမှာသုံးတာဖြစ်ပါတယ်ဒီနေရာမှာကျွန်တော် I am ဆိုပြီးတော့အားလုံးကိုစားပြုပြီးတော့သုံးထားတာဖြစ်ပါတယ်တကယ်တမ်းကတော့subject နေရာမှာ I ပဲဖြစ်ဖြစ် you ပဲဖြစ်ဖြစ် he ပဲဖြစ်ဖြစ် she ပဲဖြစ်ဖြစ် they ပဲဖြစ်ဖြစ် we ပဲဖြစ်ဖြစ်ပေါ့နော်သုံးလို့ရပါတယ်နောက်တစ်ချက်ကတော့ဒီ grammar ပေါ့နော် I'm ဆိုပြီးတော့လောလောဆယ်မှာကျွန်တော်ဥပမာပြထားတယ်ဆိုပေမဲ့လေတကယ်တမ်းကျတော့အတိတ် form အနေနဲ့လည်း past tense အနေနဲ့တွဲပြီးတော့သုံးလို့ရပါတယ် was were to bound verb ဆိုလို့ရှိရင်လေဒါကျွန်တော်တခုခုအရင်လှုပ်ချင်ခဲ့တယ်ဆိုတဲ့အဓိပ္ပာယ်မျိုးဖြစ်သွားမှာဖြစ်ပါတယ်ဒီ grammar လေးကလည်းအင်္ဂလိပ်စကားပြောအတွက်ရေးကြီးတဲ့ grammar လေးတစ်ခုဖြစ်တဲ့အတွက်ကြောင့်တခြားမှတ်သားဖို့တိုက်တွန်းချင်ပါတယ်ဒီ grammar လေးရဲ့သဘောတရားကိုပုံပုံသဘောပေါက်နားလည်ဖို့အတွက်ကျွန်တော်ခဏနေကြရင်ဥပမာချို့ကိုပြောပြပေးသွားမှာဖြစ်ပါတယ်ဒါအပြင်မိတ်ဆွေတငယ်ချင်းများအားလုံးအနေနဲ့လည်းကိုယ်ပိုင် sentence တွေကိုဖန်တီးတည်ဆောက်ပြီးတော့စကားပြောကိုလေ့ကျင့်လို့ရပါတယ်โอเคဒါဆိုရင်ကျွန်တော်တို့ဥပမာစာကြောင်းလေးကိုစလိုက်ကြရအောင်ပါနံပါတ်1ဥပမာတော့ I'm dying to expand my business အတိတ်ပဲရတော့ငါရဲ့စီးပွားရေးလုပ်ငန်းတွေကိုအရန်ချဲ့တွင်ခြင်းနဲ့ဆိုတဲ့အတိတ်ပဲဖြစ်ပါတယ်ကျွန်တော်တို့ခေတ်စကားနဲ့ပြောရမယ်ဆိုရင်တော့ငါရဲ့စီးပွားရေးလုပ်ငန်းတွေကိုတောက်ရန်ချဲ့တွင်ခြင်းနဲ့ဆိုတဲ့အတိတ်ပဲမျိုးပဲဖြစ်ပါတယ်โอเคနောက်တစ်ကြောင်းကတော့ I'm dying to check my score on the test test ကငါရဲ့ရမှတ်ကိုတော်တော်လေးကိုငါစစ်ကြည့်ခြင်းတယ်ဒါမှမဟုတ်လည်းအရန်စစ်ကြည့်ခြင်းတယ်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်ဒီစာကြောင်းမှာကျွန်တော်တို့တငယ်ချင်းချင်းကြားထဲမှာပြောမယ်ဆိုရင်တော့ငါရဲ့ test ရဲ့ရမှတ်ကိုတောင်းရန်စစ်ကြည့်ခြင်းတယ်ဆိုတဲ့အဓိပ္ပာယ်မျိုးနဲ့ပြောလို့ရတာဖြစ်ပါတယ်ဒါဆိုရင်ဒီဥပမာနှစ်ကြောင်းမှာရှိတယ်မသိသေးတဲ့စလုံးအသစ်တွေကိုလည်းမှတ်သားထားစေချင်ပါတယ်โอเคကျွန်တော်တို့နောက်ထပ်ဥပမာတွေကိုဆက်လက်ကြည့်ကြည့်အောင်ပါနံပါတ်3ဥပမာကတော့ I'm dying to learn more about you ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်အဓိပ္ပာယ်ကတော့ငါမင်းနဲ့ပတ်သက်ပြီးတော့အရန်ကိုပို့ပြီးလေ့လာခြင်းတယ်ဆိုတဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ် learn more about someone ပေါ့နော်တရားရုံးနဲ့ပတ်သက်ပြီးတော့ပို့ပြီးတော့လေ့လာတယ်ဆိုတဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ်โอเคနောက်ထပ်ဥပမာတစ်ကြောင်းကတော့ I'm dying to introduce you to my parents အဓိပ္ပာယ်ကတော့ငါမင်းကိုငါမိဘတွေနဲ့အရန်ပဲမိတ်ဆက်ပေးခြင်းတယ်ဆိုတဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ်ဒီဥပမာကတော့ကျွန်တော်တို့တငယ်ချင်းချင်းကြားထဲမှာပဲဖြစ်ဖြစ်ချစ်သူရည်စားတွေကြားထဲမှာပဲဖြစ်ဖြစ်ပေါ့နော်ကိုမိဘတွေနဲ့မိတ်ဆက်ပေးခြင်းတဲ့အခါမျိုးမှာသုံးလို့ရပါတယ် introduce somebody to somebody ဆိုပြီးတော့မှတ်သားထားစေချင်ပါတယ်တရားရောက်နဲ့မိတ်ဆက်ပေးသည်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်โอเคဆက်လက်ပြီးကျွန်တော်တို့နောက်ထပ်ဥပမာစာကြောင်းလေးတွေကိုကြည့်ရအောင်ပါโอเคအပေါ်ဆုံးတစ်ကြောင်းကတော့ I'm dying to move to a bigger house အဓိပ္ပာယ်ကတော့ငါပိုကြီးတဲ့အိမ်ကြီးကိုတောင်ရန်ပြောင်းကျင်တယ်ဆိုတဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ်တောင်ရန်ဆိုတာကတော့ဒါခေတ်စကားနဲ့ကျွန်တော်တို့လူငယ်တွေကြားထဲမှာပြောတဲ့အသုံးအနှုန်းမျိုးပေါ့နော်တကယ်ချင်းပဲဖြစ်ပေါ့နော်ပြောတဲ့အသုံးအနှုန်းဖြစ်ပါတယ်တကယ်လည်းယဉ်ကျေးပြောမယ်ဆိုရင်တော့တော်တော်လေးကိုပြောင်းကျင်တယ်အရန်ပြောင်းကျင်တယ်ဆိုတဲ့အဓိပ္ပာယ်မျိုးဖြစ်သွားမှာပါနောက်တစ်ကြောင်းကတော့ I'm dying to look at all the work you've done ဒီစာကြောင်းရဲ့အဓိပ္ပာယ်ကတော့မင်းလုပ်ပြီးသွားတဲ့အလုပ်အားလုံးကိုငါအရန်ကြည့်ကျင်တယ်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်ဒီအထိကျွန်တော်ရှင်းပြပေးခဲ့တာကိုနားလည်သဘောပေါက်မယ်လို့ကျွန်တော်မျှော်လင့်ပါတယ်နောက်ထပ်ဥပမာတွေကိုကျွန်တော်တို့အတူတူဆက်လက်ပြီးတော့ကြည့်ကြည့်ရအောင်ပါနောက်ထပ်ဥပမာစာကြောင်းတစ်ခုကတော့ I'm down to order some desserts အဓိပ္ပာယ်ကတော့ငါအချိုပွဲချို့ကိုရန်မှားခြင်းတယ်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်ဒီနေရာမှာကျွန်တော်အင်္ဂလိပ်လိုတိုက်ရိုက်ဘာသာပြန်ထားတဲ့အတွက်အချိုပွဲချို့ဆိုတဲ့အဓိပ္ပာယ်မျိုးဖြစ်နေတယ်ဆိုပေမဲ့လည်းကျွန်တော်တို့မြန်မာလိုပြောမယ်ဆိုတော့ငါ
ချိုပွဲလေးမှာကျင်တယ်ဆိုတဲ့အဓိပ္ပာယ်မျိုးဖြစ်သွားမှာဖြစ်ပါတယ်နောက်ထပ်ဥပမာတစ်ကြောင်းကတော့ I'm dying to find out if I got the job ဆိုတဲ့စာကြောင်းလေးပဲဖြစ်ပါတယ်သူ့ရဲ့အဓိပ္ပာယ်ကတော့ငါအလုပ်ရခဲ့လားဆိုတာကိုအရန်သိကျင်တယ်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်ဒီနေရာမှာ find out ဆိုတဲ့အဓိပ္ပာယ်ကတော့စုံစမ်းရှာဖွေသည်ပဲဖြစ်ပါတယ်ဒါပေမဲ့ဒီစာကြောင်းမှာတော့ကျွန်တော်တို့စင်ပြပြဘာသာပြန်မယ်ဆိုလို့ရှိရင်တော့ငါအလုပ်ရခဲ့လားဆိုတာကိုအရန်သိကျင်တယ်ဆိုတဲ့အဓိပ္ပာယ်မျိုးနဲ့ပြောရမှာဖြစ်ပါတယ်နောက်ထပ်ဥပမာတစ်ကြောင်းကတော့ I'm dying to relax on the beach အဓိပ္ပာယ်ကတော့ငါကမ်းခြေမှာအရန်ကိုအနားယူခြင်းနဲ့ relax လုပ်ခြင်းနဲ့ဆိုတဲ့အဓိပ္ပာယ်ပေါ့နော်ခေတ်စကားနဲ့ပြောမယ်ဆိုရင်တော့ကျွန်တော်စာပိုင်းမှာပြောခဲ့သလိုပဲကမ်းခြေမှာငါတောက်ရန်အနားယူခြင်းနဲ့ဆိုတဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ်နောက်ထပ်ဥပမာစာကြောင်းတစ်ကြောင်းကတော့ I'm dying to pick some fresh fruit ဆိုတဲ့စာကြောင်းလေးပဲဖြစ်ပါတယ်ဒီစာကြောင်းလေးရဲ့အဓိပ္ပာယ်ကတော့ငါလက်ဆက်တဲ့အသီးချို့အရန်ခူးခြင်းနဲ့ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်ဒါဆိုဒီဥပမာနှစ်ကြောင်းမှာပါတယ်စလုံးချို့ကျွန်တော်နဲ့အတူတူတစ်ခါလောက်ပြန်ပြီးတော့ကြည့်ကြည့်ပါမယ် relax on the beach ဆိုတဲ့အဓိပ္ပာယ်ကတော့ကမ်းခြေမှာအနားယူသည်ဒီနေရာမှာကျွန်တော်တို့သတိထားမှာကမ်းခြေမှာဆိုတဲ့အဓိပ္ပာယ်မှာ at မဟုတ်ဘဲနဲ့ on ဆိုပြီးတော့သုံးထားတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ pick ရဲ့အဓိပ္ပာယ်ကတော့စကူးသည်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်နောက်ထပ်ဥပမာတစ်ကြောင်းကတော့ Tom's dying to start learning Spanish စာကြောင်းလေးပဲဖြစ်ပါတယ်သူ့ရဲ့အဓိပ္ပာယ်ကတော့တွန်ဟာစပိန်ဘာသာစကားကိုအရန်ကိုစတင်လေ့လာခြင်းနေတယ်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်ဒီနေရာမှာကျွန်တော်မှတ်သားထားစေချင်တာကတော့ start bound buff ing ဆိုတဲ့အတွဲလေးကိုမှတ်သားထားစေချင်ပါတယ်တခုခုကိုစတင်ပြီးတော့အဲ့လိုလုပ်တယ်ဆိုတဲ့အသုံးလေးဖြစ်ပါတယ်ဥပမာတစ်ခုပြောရမယ်ဆိုရင်တော့ start doing workout ဆိုတဲ့အဓိပ္ပာယ်ဆိုလို့ချင်း workout စလုပ်သည်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်နောက်ထပ်ဥပမာတစ်ကြောင်းကတော့ I'm dying to go to America အဓိပ္ပာယ်ကတော့ငါအမေရိကကိုအရန်သွားကျင်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဒီနေရာမှာ go to America စာကျွန်တော်တို့အနေနဲ့ go to Manchester ဒါမှမဟုတ်ရင် go to London စသဖြင့်လည်းသုံးလို့ရပါတယ်ဒါကတော့ကိုကြိုက်နေတဲ့ကိုသွားမဲ့မြို့ပေါ်မူတည်သုံးလို့ရပါတယ်โอเคဒါဆိုရင်ကျွန်တော်တို့နောက်ထပ်ဥပမာတွေကိုဆက်လက်ပြီးတော့ကြည့်ကြည့်အောင်ပါโอเคပေါ်ဆုံးကြောင်းကတော့ he's trying to go to see a movie သူရဲ့အဓိပ္ပာယ်ကတော့ go to see a movie ဆိုတဲ့အဓိပ္ပာယ်ကတော့ရုပ်ရှင်တစ်ခုကိုသွားကြည့်သည်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်နောက်တစ်မျိုးသုံးလို့ရပါတယ်ဒါကတော့ go to the cinema ဆိုလို့ရှိရင်လေဒါရုပ်ရှင်တစ်ခုကိုသွားကြည့်သည်ဆိုတဲ့အဓိပ္ပာယ်ပဲတက်ရောက်ပါတယ်ဒီနှစ်မျိုးလုံးကတော့တေချာပေါက်ရုပ်ရှင်တစ်ခုကိုသွားကြည့်ရဆိုတဲ့အဓိပ္ပာယ်ပါဝင်နေပါတယ်နောက်တစ်လုံးကတော့ go to the movies ဆိုတဲ့အဓိပ္ပာယ်ပေါ့နော်ဒါကတော့ရုပ်ရှင်အောင်တော့သွားတယ်ရုပ်ရှင်တေချာပေါက်ကြည့်မကြည့်တော့ပြောလို့မရဘူးဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်โอเคနောက်တစ်ခုကတော့ I'm dying to meet you again ဆိုတဲ့ sentence လေးပဲဖြစ်ပါတယ်သူရဲ့အဓိပ္ပာယ်ကတော့ငါမင်းကိုပြန်ပြီးတော့အရန်တွေ့ကျင်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်โอเคဒါဆိုရင်ကျွန်တော်တို့နောက်ထပ်ဥပမာတစ်ကြောင်းကိုဆက်လက်ပြီးတော့ကြည့်ကြည့်အောင်ပါအပေါ်ဆုံးတစ်ကြောင်းကတော့ she's dying to visit her grandmother အဓိပ္ပာယ်ကတော့သူမရဲ့အဖွားစီကိုအရန်သွားလေကျင်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ကျွန်တော်ဒီနေရာမှာတစ်ခုခုကိုလှုပ်ချင်တယ်ဆိုပြီးတော့ဘာသာပြန်ထားတယ်ဆိုပေမဲ့လည်းတကယ်တမ်းကျတော့တစ်ခုခုကိုလှုပ်ချင်နေတယ်ဆိုတဲ့အသုံးအနှုန်းနဲ့လည်းသုံးလို့ရပါတယ်ပေါ့နော်နောက်တစ်ကြောင်းမှာတော့ကျွန်တော် past tense တွဲပြီးတော့သုံးပြထားပါတယ်ဒါဆိုရင်စာကြောင်းလေးကိုကျွန်တော်တို့တူတူလေ့လာကြည့်အောင်ပါ I was trying to sleep at the time အဓိပ္ပာယ်ကတော့ငါအဲ့ဒီချိန်တုန်းကအရန်ကိုအိတ်ချင်နေခဲ့တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဒီနေရာမှာ at the time ဆိုတဲ့အဓိပ္ပာယ်ကတော့အဲ့ဒီချိန်တုန်းကဆိုတဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ရဲ့ verb ကဆိုလို့ရှိရင်အတိတ် form ဖြစ်သွားတာဖြစ်ပါတယ်ဒီစာကြောင်းတွေကတော့ကျွန်တော်ဒီနေ့ရှင်းပြပေးသွားတဲ့ဥပမာစာကြောင်းတွေကိုတစုတစည်းတည်းပြန်ပြီးတော့စူးစီးပေးတာဖြစ်ပါတယ်ဒီစာကြောင်း10ကြောင်းမှာစလုံးတစ်တွေပါတာဖြစ်တဲ့အတွက်ကြောင့်မလို့ဒီစလုံးလေးကိုလည်းတေချာကြမှတ်ထားစေချင်ပါတယ်
ဒါကတော့ဒီနေ့ပြပြသွားတဲ့နောက်ထပ်ဥပမာ sentence 6 ခုဖြစ်ပါတယ်ဒီနေ့ကျွန်တော်ပြပြသွားပြီးတဲ့ဥပမာအားလုံး16ကြောင်းရှိပါတယ်ဒီဥပမာ16ကြောင်းရဲ့အဓိပ္ပာယ်တွေရောသုံးနှုန်းတွေရောစလုံးတွေရောကိုအကုန်လုံးနားလည်သဘောပေါက်နိုင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဒါအပြင်မှာစကားပြောကိုတီးတန့်လေ့လာနေတဲ့ကျွန်တော်မိတ်ဆွေတငယ်ချင်းများအားလုံးအနေနဲ့လည်းဒီနေ့ပြောပြပေးသွားတဲ့ I'm dying to +Verb ဆိုတဲ့ sentence လေးကိုပိုင်ဖန်တီးကြည့်ကြဖို့ကျွန်တော်တိုက်တွန်းချင်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးသွားတဲ့ဗီဒီယိုလေးကမိတ်ဆွေတငယ်ချင်းများအားလုံးအတွက်အကျိုးရှိလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အဆုံးထိကြည့်ရှုပေးကြတဲ့အတွက်လည်းကျေးဇူးထူးတင်ရှိပါတယ်နောက်ထပ်ဗီဒီယိုတွေမှာလည်းနောက်ထပ် grammar အသစ်တွေကိုကျွန်တော်သင်ပေးသွားမှာမဟုတ်လို့ channel လေးကို subscribe မလုပ်ရသေးဘူးဆိုလို့ရှိရင်လည်း subscribe လုပ်ပေးတာဖို့တောင်းဆိုချင်ပါတယ်ဗျအားလုံးပဲတာယာသောနေ့လေးဖြစ်ကြပါစေ